Hello ပါလုံးပဲမင်္ဂလာပါဖိုးမန်ချင်ကနေကျူစုပါတယ်ဘယ်ဂျီယမ်ကတော့ငကိုကိုမရှိဆိုတဲ့ရလနဲ့ရူမေးနီးယားကိုနိုင်တယ်ပေါ့ယူရီတယ်လီမန်ဆက်2မိနစ်မပြည့်ခင်မှာဂိုးနဲ့ကေဗင်ဒပရိုင်းရဲ့မိနစ်80မပြည့်ခင်ဂိုးနဲ့ကျွန်တော်တို့ဒါငကိုကိုမရှိနေဘယ်ဂျီယမ်ကနိုင်နေပေါ့ဗျာဆိုတော့ဒီနိုင်ခဲ့တဲ့အတွက်သူတို့အုပ်စုအီးမှာအသင်းတိုင်းကိုစီကနှစ်ပွဲကစားပြီးတဲ့အချိန်မှာ3မှတ်ကိုစီကျွန်တော်ရထားတယ်။ဘယ်ဂျီယံကအဆင့်1မှာရှိနေတဲ့3မှတ်နဲ့ဒုတိယနေရာမှာရူမေးနီးယားရှိတဲ့3မှတ်နဲ့ဆလိုဗကီးယားကတတိယနေရာမှာ3မှတ်ပဲယူကရိန်းကစရုပ်ထနေရာမှာ3မှတ်ပဲ။ဆိုတော့ပွဲစဉ်3ရဲ့ကျွန်တော်ကဒီအုပ်စုကပွဲတွေကတော်တော်ကြီးကိုစကားပြောလာပြီးတော့အဆုံးဖြတ်ဖြစ်သွားမယ်ပေါ့ဗျာ။မရဏအုပ်စုလို့တော့မှကျွန်တော်တို့ပြောရမလားပဲဟဟလားနော်။ကျွန်တော်ဒီဘယ်ဂျီယံကိုနောက်တစ်ဆင့်တက်ဖို့အတွက်ပေါ့နော်ကျွန်တော် AACC နဲ့ဒါအပြတ်သက်နောက်တစ်ဆင့်တက်လိမ့်မယ်ဆိုပြီးတော့ရေပန်းစားနေပြီမဲ့လေလို့လက်ရှိမှာပဲဂျီယန်နဲ့တော့ရုံးကန်နေတယ်เนาะဆိုတော့ပထမအုပ်ဆုံးပွဲမှာနေသူတို့တွေသူဘာကီးယားကိုသူတို့ရှုံးနေဒီမှာသူတို့တွေပြိုင်နိုင်တော့သုံးမှတ်ကျွန်တော်ဖြစ်တယ်ပေါ့တကယ်များဒီပွဲကဘယ်ဂျီယန်ဘက်ကအများကြီးတာတာပါเนาะသူတို့ကံမကောင်းခဲ့ဘူးကျွန်တော်ပြောရမှာပေါ့တကယ်ကောင်းတဲ့ရူမေးနီးယားကိုသမားရဲ့ safety เนาะဘယ်ဂျီယန်ကစားသမားတွေရဲ့အဆုံးသက်เนาะကျွန်တော်သာလိုအပ်ချက်တွေပေါ့เนาะဒါဒီနဲ့ဘယ်ဂျီယန်ဘက်ကအခြေအနေတော်တော်လေးကျွန်တော်သာကိုကနှစ်ကိုးထက်ပို့ပြီးတော့မပြတ်ခဲ့တာရူမေးနီးယားဘက်ကကျွန်တော်ကြည့်ရရင်ရူမေးနီးယားကဘယ်လိုပြောမလဲတကယ်ကောင်းတဲ့အခွင့်အရေးတွေရခဲ့ပါတယ်တကယ်ကောင်းတဲ့အခွင့်အရေးတွေရခဲ့တယ်မဲ့အသုံးမချနိုင်ခဲ့ဘူးကိုသမားကာကွယ်သွားတဲ့အရာကြီးကျွန်တော်တို့ရှိတယ်ကိုပေါက်ကန်တမှုကျွန်တော်တို့14ချိန်ကြီးရှိပြီးတော့5ချိန်ကိုပေါက်တဲ့တယ်ဆိုတာမျိုးကဘယ်ဂျီယံကိုကောင်းကောင်းတုတ်ခပေးနိုင်ခဲ့တဲ့နေရာမှာပါတယ်လို့ကျွန်တော်ပြောရမယ်ဒါပေမဲ့ထိအောင်မှုကအဲ့လောက်ထိကျွန်တော်ရှိမနေဘူးပေါ့နော်ဆိုတော့ဘာပဲဖြစ်ဖြစ်ရူမေးနီးယားအတွက်တော့နောက်ဆုံးသူတို့ရှိမှန်ကစားမဲ့ကျွန်တော်တို့ဒါသူတို့ဗာနဲ့ကန်ရမယ်ရူမေးနီးယားကကျွန်တော်တို့ဒါစလိုဗကီးယားနဲ့ကန်ရမှာပေါ့ဗျာစလိုဗကီးယားနဲ့ကန်ရမှာတည်ကြတာနဲ့တော့မှသူတို့ကနောက်တစ်ဆင့်တက်နိုင်စွမ်းရှိတယ်ပေါ့ဗျာဒါပေမဲ့လည်းဒါလေးမှတ်ရအောင်ဆိုတော့ဗျာဒီ6မှတ်ရအောင်ကင်ပြီးတော့နောက်တစ်ဆင့်တက်သွားမှလားကျွန်တော်ကြည့်ရမယ်ရူမေးနီးယားကအဲ့ပွဲစဉ်တွေအမှန်ကန်အာယုံဆက်ရမှာပါဆိုတော့ဘယ်ဂျီယံဘက်ကိုကျွန်တော်ပြောရင်ဘယ်ဂျီယံကဒီပွဲမှာကိုပေါက်ကန်တာအချိန်20ကျွန်တော်ရှိတယ်ကိုပေါက်တက်တာ9ချိန်တိရှိတယ်တော်တော်လေးတော့သူတို့တွေပေါ့နော်တိုင်ပတ်ခဲ့တယ်လို့ကျွန်တော်ပြောရမှလားပေါ့နော်ဒီချက်ပူကောင်းတဲ့ဂိုးတွေကျွန်တော်မရဘူးဒီနေရာမှာဗျာဝင်းလင်ဂျာမာဖြစ်တဲ့ကေဗင်ဒပရိုင်းကဘယ်ဂျီယံအတွက်အရေးပါနေစေပါဘလောက်ပဲဟာဟိုကစားမမပါတော့မလုပ်နိုင်ဘူးသိတယ်မလားဒီကောင်ကြီးကရေလို့မဟုတ်တော့ပါဘူးပဲကျွန်တော်ပြောပြောဒီ brain ဒီပွဲမှာဒီ brain ဖြစ်နေစေပဲတကယ်ကောင်းတဲ့ကိုပေါက်ဖန်တီးမှုတွေသူလုံနိုင်ခဲ့တယ်တကယ်ကောင်းတဲ့အခြေဆက်တွေတကယ်ကောင်းတဲ့ဘောလုံးပွေပြမှုတွေသူလုံနိုင်တယ်ကံမကောင်းစွာနဲ့ပဲကိုမသွင်းနိုင်ရတာနဲ့သွင်းတဲ့ကိုကတော်တော်လေးလူကျုံရတာနဲ့တော်တော်လေးသူအခြေအနေမကောင်းခဲ့တာဂျက်တမီတူကူတို့ပါတော့ဆိုလို့ရှိရင်လည်းပဲပေါ့နော်တောင်မှမှာတယောက်ချင်းကြော်ဖြတ်မှုတွေကနေတစ်ဆင့်ကောင်းကောင်းဒုက္ခပေးနိုင်ခဲ့တဲ့နေရာမှာပါတယ်ဒါပေမဲ့ထိရောက်မှုတွေဟာကျွန်တော်တို့အရန်အားနေနေစေပဲပေါ့ပြောချင်တာကဂိုးသမားရဲ့ဘက်ကတကယ်ကောင်းတဲ့ကာကွယ်မှုတွေလည်းရှိခဲ့ပါတယ်ဒီရူမေးနီးယားကိုသမားကနော်ဟိုကျွန်တော်တို့ဒီကွင်းလင်မာဆိုလို့ရှိရင်လည်းတယ်လီမန်စ်တို့အိုနာနာတို့အချင်းချင်းကောင်းအောင်ကစားတဲ့နောက်တန်းကလည်းသူ့အနေနဲ့သူအဆင်ပြေတယ်ပေါ့ဗျာလူကာကူကတော့ဗျာဘယ်လိုပြောမလဲကျွန်တော်တော်တော်လေးစာနာတယ်ပေါ့လူကာကူကိုတော်တော်ကိုကံမကောင်းတာပါတော်တော်ကိုကံမကောင်းတာပါဒီဟာဒီကျွန်တော်ဒီယူရိုမှာဂိုးသွင်းအများဆုံးကစားမရဲ့အတွင်းကိုအကြီးတွက်က2ဂိုးပါလူကာကူရဲ့ကျွန်တော်တို့ပေါ့နော်ဒါဒီစလောင်ဂိုးကနော်ခွင့်မပြုခဲ့တဲ့ဂိုးကပယ်ဖြတ်ခံခဲ့တဲ့ဂိုးက3ချိန်ကြီးကျွန်တော်ရှိတယ်။လူကာကူအတွက်တော်တော်လေးကိုစာနာလေလို့ကျွန်တော်ပြောရမယ်။စဉ်းစားကြည့်ပါကျွန်တော်တို့တကယ်အခွင့်အရေးကောင်းနေရတယ်ဂိုးမသွင်းနိုင်ဘူး။အခွင့်အရေးကောင်းနေရတဲ့ဂိုးမသွင်းနိုင်ဘူး။ကေဗင်ဒရန်ထိုးပေးလိုက်တဲ့လုံသူတော်တော်ကောင်းနေအဲ့လုံသူလည်းပဲတကယ်အသုံးချလိုက်တာပဲ။ဒါပေမဲ့လို့အရန်ကျွန်တော်တို့ပေါ့နော်ဒါနီးကက်တဲ့အခြေအနေတစ်ခုကနေစဉ်လူကျုံပေါ်ကျွန်တော်ဖြစ်သွားတယ်။အမင်းအဲ့ဒါသာဆိုလို့ရှိရင်တော့ပရီးမီးယားလီဂ်မှာညင်းညာခုံနေကြမှာတိုင်းမဲ့လို့ပေါ့နော်ကျွန်တော် VR ကနေပြီးတော့ကျွန်တော်လုံးဝဒီ image release လုပ်လာတဲ့ခါကျတော့တကယ်ပြလူကာကိုကျွန်းနေတာတကယ်လူကာကိုနည်းနည်းလေးကျွန်းနေတာဒါဆိုလို့ချင်းကျွန်တော် Premier League မှာဆိုလို့ချင်းဒါကလုံးဝ control budget ဖြစ်သွားပြီအဲ့ဒီနောက်ပိုင်းကျွန်တော်ပြောလို့ပြီးတော့မှမဟုတ်ဘူးနောက်ဆိုတော့ဒီလက်ရှိ international ကျွန်တော်ပေါ့နော်ဒီပြိုင်ပွဲတွေမှာဒီလူကျွန်းဘောစနစ်ကကျွန်တော်တော်တော်ကြီးကိုကျွန်တော်ကောင်းတယ်ဒီလူကျွန်းဘောကျွန်တော်ပေါ့နော်ဒီသုံးသွားတဲ့ဒီ technology ကတော်တော်ကြီးကိုကျွန်တော်ကောင်းတယ်ဘာမှညင်းလို့မရဘူးဗျာညင်းလို့မရတော့တဲ့အနေအထားတစ်ခုထိဒါကြောင့်ဒီမှာတော့လူကာကူအတွက်ကတော်တော်လေးစာနာရမယ်ပေါ့ဒီကဒီပွဲမှာတော့လူကာကူကအခြေဆက်တွေလည်းသူမစိုးဘူးเนาะဒီလားအခြေဆက်တွေသူမစိုးဘူးအဟိုးတက်ပလေးတွေသူမစိုးဘူးเนาะဒီဘရိုင်းနဲ့တော့မှမပြန်ပြီးတော့အခြေဆက်တာတွေပဲကျွန်တော်ရှိနေသေးတယ်တော်တော်လေးအဆင်ပြေတယ်ဒါပေမဲ့သူအတွက်ရလာတဲ့အပိုင်အခွင့်အရေးလုံးနေသူမကိုးနိုင်ခဲ့ဘူးတကယ်ကောင်းတဲ့ chance တွေသူကန်တဲ့ဂိုးသမားပုတ်တယ်เนาะထောင်တက်သွားတယ်ဂိုးမသွင်းနိုင်ဘူးနောက်ပြီးလို့ရှိရင်ကျွန်တော်ကတောင်မန်ကဂျီမီတူကူရူနဲ့အခြေဆက်တွေပါလုတ်တယ်တစ်ချက်ထိပေးနေတယ်အမေဟုတ်နေတာပဲဒါပေမဲ့လို့ပေါ့နော်ကျွန်တော်တို့ဂိုးမရဘူးဗျာဂိုးလည်းရရောဆရာသမားကကျွန်တော်ပယ်ဖြတ်ခံလိုက်ရရောတကယ်ပါလူကာကူနေနဲ့ဒီပွဲမှာကျွန်တော်နှစ်ပွဲပဲကန်သေးတယ်ကျွန်တော်ကဒီစလောင်ကို3ခုရှိတယ်ဆိုတာမျိုးကတော်တော်ကြီးကိုစာနာပြရပါကျွန်တော်တော့တော်တော်လေးကိုကံမကောင်းတာလို့ကျွန်တော်ယူဆတယ်ပေါ့နော်တကယ်ပါဒီပွဲမှာလည်းကျွန်တော်ဘယ်ဂျီယံကလူကာကူနေမဟုတ်ဘူးဂျန်နီကစားမိုက်လည်း chance တွေ share ရတာဘယ်တောင်မှမှာဆိုလို့ချင်းနေမယ်တခြားကန်နေတာပဲနော်ကက်တင်ဆိုင်လုပ်တဲ့အုံစုကန်နေအဆင်ပြေဘူးကေဗင်ဒပရိုင်းရဲ့တချို့ကန်ချက်တော်ကောင်းတဲ့အလုံးနေလဲဂိုးသမားကကာကွယ်တာတွေကျွန်တော်ရှိရဲအဲကြောင့်ပေါ့နော်ကျွန်တော်တော့ဘယ်ဂျီယံနေနဲ့ဒီထက်ပို့ပြီးတော့ဂိုးပြတ်ခဲတင်တာပေါ့နော်တော်တော်လည်းပဲ
ပြိုင်ဘက်ကုသမရဲ့ကောင်းတာတွေသူတို့ဘက်ကကျွန်တော်ဒါဘယ်ပြောမလဲဒီကိုအတုံးချနိုင်ခဲ့ခြင်းမရှိတာတွေကြောင့်ပဲ 2C နဲ့ကျွန်တော်ပြီးသွားတယ်ဗောဗျာဘယ်ဂျီယန်အတွက်ကတော့တော်တော်ကိုအားဆိုင်လေးရတယ်ဒါအပြင်သူတို့အုပ်စုကဒါတသိန်းကို3မှတ်ထိရှိနေသေးတယ်ဆိုတော့အခါကျတော့ကျွန်တော်ဒါနောက်ဆုံးပွဲစဉ်3ကတအားကိုအရေးကြီးလာမှာပါနော်အရေးကြီးလာမှာပါဆိုတော့ညီကိုရောဘယ်လိုမြင်ရလဲဒီအုပ်စုမှာဘယ်တိနဲ့တက်သွားမယ်ထင်လဲကျွန်းနေကြပါဦးကြည့်ရှုပါပြီညီကိုများအလုံးကိုခြေသူများကြီးတင်ပါတယ်